မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်ဒီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျိုဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဂျော်လာ23ရက်နေ့မှာကြာရောက်တဲ့မွန်နေရှင်များကတော့လာရှူမြို့မှာပုံဖုံဇောင်းနံတချီလိမ့်မှာနှွက်ယူဝင်းခေါ်နှွက်တွယ်စီကျန်ကုန်မှာဥဆိုညွန်းမော်ဟန်မှာစိုင်းတင်မောင်မြင်းကြံမှာအာကာတာမဆန်များရွှေဘုံမြို့နယ်ပယောကုန်းရွာမှာနေမျိုးထွန်းခေါ်ခင်မောင်ထွန်းရေဦးမှာအဲရစ်ပက်မကင်လာမြင်မရပူရမှာရိုဒန်တာယူယူခိုင်တကောင်းမျိုးမှာဂျူဂျူဝင်းကျော်ရန်ကုန်မှာစစ်တဲဂျူစတီနာစင်ထွန်းတို့ပဲဖြစ်ပါတယ်ဒီကနေ့ကျော်လာ23ရက်နေ့မှာကြာရောက်တဲ့မွန်နေရှင်များနတ်ဆင်အပေနေသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တပူတို့၍ခံစားရပါသေးကြောင်းအဆက်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစို့မုံကောင်းတောင်းပေးရင်တည်တန်ရှင်ထက်အောင်သိဆိုထားတဲ့နားနေခွင့်ပေးပါဆိုတဲ့ဓမ္မသခင်ကိုတင်ဆက်ပေးလိုက်ပါတယ်Not no
新鲜的咯，你注意，去年龙岛回来的，跟那个女的，起码古二文给你讲，看你的，看你，色巧嘛，都在里头，是吧？古那个，别的可以难挨到的，你无奈，如如有这件的注意，都是有这个这边了，两年内了，一地皮鞋，六地皮鞋，六地的被包的寄出来。这个都一团烂米糊糊，都没地位。家母家年纪大，老了地位自然远。小伙子娘头脑难，难熬嘛。三多个去包子，对面也买到卡片木，都得十几年，十几年里，排长做到，对面也等级，但要比皮多叫皮糊没多木硬，只怕过了没多木的个。第二个能看到，你这一年真的开那一面的多么好，这方面你的风不马虎，那都总比啊八面的，这方面某年些年注意，某年些的微博端在表点看看，把微博内许多晒的高头端，在眼中是便宜，多多这方面被抱怨几串来多看，天天远远被阿罗罗端集中。去那边，起码到干开面，不拉的片，不光跟很多的，他刚也一堆，在面，比如你参加一，过来的，比如江南的风风马片，比如啊，那早出第二个，发表了某一，过来的风风马马八百，比如啊，发表了某某，秘密一，发表了某个，过来的江南龙总个，这家先发了某一，这个。基督基督的意灭到一文给你第二个给你新界老母多，耶稣与许的龙多，背后的几匹巴嘞。培养阿婆用几钱没事奶呐？培养我阿别的呐？培养楼上美女的尼兰尼婆嘛，没见面那匹大的个，卢达山的阿雅的匹巴嘞。阿开有的阿达培养尼亚嘛是路线，格巴伊嘛匹匹尼达的个，别往来别来嘛匹的。阿啥意思？俺们靠马钱没事呀哦。ये जीजी ने मिंगलिन लोचिन ने मिप्य आऊं दासी बी मा पिटे तछा लुरे को दुखा बी मे दुरे को फनसिन बो सोलुशिन म फनसिन गिन नखा ब्यान सिनजा मा पिटे गबा बोमा छिन सोरे दरवा दगाव मा मशीरो आऊं तौतिन बी लाई मे छिन ने मशीरो लो बदुगा मा ल्वनसु ताता ने मा महौगु कुगो राई मा छिन ने रे सैदत बाई सान्या अना असा युग बाई सान्या मबी जोंजिन ने को ले पिउ बिन फेशा बी लाई मा पिटे这个话有，这些高昂、白露露也没说不着。高呢是心里露多少面面嘛，是假话的。他说：“因培养嘛，白露没事呀了嘞。白露露那也七年的个高多没说不着。过段新新零零几年呀那个培养个八角没面呀了嘞。都看你要你的克里里的宝嘛，就那路给有晒的了，培养个给有没晒的啦。”他们没啥呀，反正哎呀，问个呀的多嘞。俺老了没啥子呀，没事多嘞，培养个给有没晒的啦。
ဖះကလူသားတွေကိုဂယုစိုက်တော်မူတာကိုတော့ယုံကြည်ရမှာဖြစ်တယ်ကျွန်တော်တို့ဂယုစိုက်တာထက်အများကြီးပိုပြီးတော့ဂယုစိုက်တော်မူတယ်တစ်ချိန်တည်းမှာပဲလူသားတွေကိုဂယုစိုက်လွန်းတာကြောင့်လူသားတွေကသူတို့ရဲ့လွတ်လပ်စွာရွေးချယ်နိုင်ခွင့်နဲ့ပြုလုပ်ကြတဲ့အရာတွေရဲ့နောက်ဆက်တွဲအကျိုးဆက်တွေကိုလည်းခွင့်ပြုပေးထားတော်မူတာဖြစ်တယ်ကဘာကြီးကပထမဦးဆုံးလူသားတွေကနေအစပြုပြီးတော့သူတို့လှုပ်ချင်တဲ့လမ်းအတိုင်းလှုပ်ခဲ့ကြတာကြောင့်ပျက်စီးနေတဲ့ကဘာကြီးဖြစ်နေတယ်ပထမဦးဆုံးလူသားတွေကသူတို့လှုပ်ချင်တယ်လို့လှုပ်ခဲ့ကြတဲ့အချိန်မှာဘုရားကသူတို့ရဲ့ဆန္ဒကိုလေးစားခဲ့တယ်ဒီကနေ့ကျွန်တော်တို့လည်းကျွန်တော်တို့လှုပ်ချင်တဲ့အတိုင်းလှုပ်နေကြတဲ့အချိန်မှာဘုရားကကျွန်တော်တို့ရဲ့ရွေးချယ်မှုကိုအလေးထားတယ်အကယ်၍သာကျွန်တော်တို့ကမကောင်းတာတစ်ခုခုကိုလုပ်မယ်ကြံတိုင်းဘုရားကကြားဝင်လာပြီးတော့ဓာစီမယ်တခြားလူတွေဒုက္ခမရောက်ရအောင်ဓာစီပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအပြစ်တော်ကင်းစင်မယ်ဒါပေမဲ့ဆက်ရုပ်တွေဖြစ်နေမှာဖြစ်တယ်လူသားတွေဘက်ကကိုယ်သဘောဆန္ဒအတိုင်းမေတ္တာစိတ်နဲ့ဘုရားကိုဆက်သွယ်လာစေဖို့လူတွေကိုလွတ်လပ်စွာရွေးချယ်နိုင်ခြင်းအခွင့်ကိုပေးထားတဲ့အခါမှာမကောင်းတာကိုရွေးချယ်နိုင်ခွင့်လည်းရှိနေတာကြောင့်ဒီကဘာကြီးပေါ်မှာမကောင်းတာတွေဖြစ်နေတာကိုဖះကခွင့်ပြုပေးနေရတာဖြစ်ပါတယ်ဖះအတွက်လူတွေဘက်ကနေကို့အတိစိတ်မေတ္တာစိတ်ကနေပြုလုပ်လာတဲ့အပြုအမူတစ်ခုစီတိုင်းကအဲ့ဒီလောက်အထိတန်ဖိုးရှိတာဖြစ်တယ်ဖះရဲ့ချစ်ချင်းမေတ္တာကတိတက်တောင်ပို့တယ်လူတွေကကို့အလိုကြရွေးချယ်ပြုမူမကောင်းတာတွေလုပ်နေကြပြီမဲ့ဒီကဘာပေါ်မှာဖြစ်လာတဲ့မကောင်းမှုဒုက္ခတစ်ခုစီတိုင်းကနေငโกကားထက်ပို့ပြီးတော့ตาลွန်ကောင်းတဲ့အရာတွေဖြစ်လာစေမယ်လို့ဖះကဂရိထားတော်မူတယ်အဖြေတစ်ခုပဲရှိပါတယ်ဖះကမကောင်းတဲ့အရာတွေအားလုံးတွေကနေကောင်းတဲ့အရာကိုဖြစ်လာနိုင်စေစွမ်းရှိတော်မူတယ်အယောက်စတိုင်ကိုဆက်လက်ဖះရှင်ကောင်းကြီးပေးပါစေ
ကျွေးလွဲ့တော်သောကာသနီသူရဲ့ကောင်းများအတွက်စွတောင်းမြတ်တာညီချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်း၏အတွက်တိုက်ပွဲဝင်ရွှေလွဲ့သွားခဲ့ကြသောအာဇာနီသူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည် ချီးမွမ်းကြပါသည်အမြားပြည့်သူညီချင်းရဲ့အတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရှိရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယုံရင်ခြင်းမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်းချက်ပြတ်သားသောဥတီခြင်းများဖြင့်အတူရှင်တွဲက ကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည့်ကြီးကိုတန့်စင်စီတော်မူပါစေချောင်းပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းထဲမှာကျင်းလေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချန်နေသူများ အသည့်မြန်အမောင်းဖုံးလွှမ်း၍ရက်စက်ကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနီတို့၏အသွေးသည်အချိန်ဤမဖြစ်စေဘဲ တနေ့တော်အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောညီချင်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြူချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် Samaritan, tones and my light illuminated.
ya le on ma nga pi de yi go tau tu ra be do ma ma nga ya ba ta phi le kwe di te ye ye on lo shin nyat ne be ye ba la kwe yi u ni ling kle ban cha mu de ei nya yi we mit ta ban kwe ma si shin san
ော်ဘုရားပါရှင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ်။ RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါပြီ။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသ